အလုံးမင်္ဂလာပါတခြားဟောင်းအခုကတော့ composition number 22ဖြစ်ပါတယ်။22ကကျတော့သူကဒါလက်မှတ်ဝယ်ပြီးတော့ဗောနော်ကားစီးမဲ့အကြောင်းသူကမေးမှာဗောနော်။အဲ့တော့ဒီဟာလေးကိုကြည့်ကြည့်ရအောင်။လောင်ကျဆိုတာတစိမ့်လောက်လို့ပြောတာเนาะ။လောင်ကျတစိမ့်လောက်ပါတဲ့။ဝေါ်မိုင်းချမ်းဖြောက်ဝေါ်မိုင်းချမ်းဖြောက်ကျွန်တော်မိုင်းဝယ်မယ်။ဟီချမ်းဖြောက်လက်မှတ်တစောင်းဝယ်မယ်เนาะ။လမဝဲကျင်းနေလမတစားလောက်လို့ကျင်းနေเนาะလောင်ကြဝမိုင်းကျန်ဖြောက်တစိမ့်တော့ပါကျွန်တော်လမတစားလို့ကျင်းပါတယ်လို့ပြောတာဟုတ်ပြီเนาะဝမိုင်းဟီကျန်ဖြောက်လမတစားအဲ့တော့ကျန်းကဗာလေဖြောက်ရဲ့မျိုးပြစကလုံးเนาะ unit ပေါ့เนาะအဲ့တော့ဖြောက်ရဲ့ unit မျိုးပြစကလုံးမှာဝမိုင်းဟီကျန်ဖြောက်ကျွန်တော်လမတစားဝဲကျင်းနေတဲ့နာရှန်တာနာဆိုတာဘယ်ကနေပြောမှာရှန်တာဆိုတက်ပါလေเนาะတက်ပါလေဆိုတော့ဘယ်ကနေစီးပါလေလို့ပြောတာလမကဘယ်ကနေစီးပါလေတဲ့အဲ့တော့ချမ်းရည်ကြံချမ်းစွာရှိကနော်ချမ်းစွာရှိကရည်ကြံစွာမှတ်တာတခုပါပေါ့နော်ချမ်းရည်ကြံစွာရှိမတိုင်ကပါရှိဘူးတာပါပေါ့နော်ရှိနာကမတိုင်ကပါဟုတ်ဟိုရှိနာလေးကမတိုင်ရနေပဲစီးမှာပေါ့နော်ချမ်းရည်ကြံအဲ့လိုမျိုးပြောတာနော်ရှိနာကမတိုင်ကပဲစီးမယ်တဲ့အဲ့ tree nar tree သွားတယ် nar ဆိုတာဘယ်ကိုနော် tree nar ဘယ်ကိုသွားမှာလဲ tree nar ဘယ်ကိုသွားမှာလဲနော်နော်tree white go yu da shwe white go yu so white go so white so a pyin bon no go so a naingan white go so do naingan cha no yu so ba da saka a lo white go yu so naingan cha ba da saka da shwe so tak tu a lo naingan cha ba da tak tu twa ma tree white go yu da shwe naingan cha ba da tak tu twa mu ya twat de yao huan no yao so lou ya ma la bon no huan so piao si ya ma la lo mi da နော်ပြောင်းရမှာလားတဲ့ချဲမှာကားပြောင်းရအောင်မှာလားလို့ပြောတာအဲ့တော့ဒီမတ်တိုင်ရနေသွားမယ်နိုင်ငံခြားဘာသာတက္ကသိုလ်သွားမယ်ဆိုလို့ရှိရင်ကားပြောင်းပြီးတော့စီးဖို့လိုသလားကားပြောင်းစီးရမှာလားလို့သူကမေးလိုက်တာနော်ချွေဝိုက်ကောယူတရွှေရောက်ဝတ်ချဲမှာနိုင်ငံခြားဘာသာတက္ကသိုလ်ကိုသွားမှာကားပြောင်းစီးရမှာလားတဲ့အဲ့တော့ရောက်ဝတ်ချဲပြောင်းစီးရမှာတဲ့ရောက်ဝတ်ချဲပြောင်းစီးရမှာနော်အဲ့တော့ဝတ်ချဲကားပြောင်းရမှာနော်ကားပြောင်းစီးရမှာတဲ့အဲ့တော့မေးမယ်ဘယ်နာကနေကြည့်ရမှာလဲပေါ့နော်ကြိုက်နာဟွန်ချဲကြိုက်နာကြိုက်နာဘယ်နာကနေပြီးအောင်မှာဟွန်ချဲကားပြောင်းစီးရမှာလဲကြိုက်နာဟွန်ချဲအဲ့ဒါလေးရကြတော့ဒါ question mark လေးတက်ရမှာနော်ကြိုက်နာဟွန်ချဲဘယ်နာကနေပြောင်းစီးရမှာလဲတဲ့ကြိုက်北京大学北京တက္ကသိုလ်北京တက္ကသိုလ်မှာပြောင်းစီးရမှာအဲ့လိုပြောချင်တာဒီကားကနေလိုက်သွားနော်北京တက္ကသိုလ်ရောက်လို့ရှိရင်ကားကိုပြောင်းစီးလိုက်အဲ့မှာဆင်းပြီးတော့ပေါ့နော်အဲ့တော့ကြိုက်ပြင်းတာရွှေဒါအတူလေးတွေပြောလို့လေးနော်တိတိကျကျဟိုဘယ်လိုပြောမလဲအများကြီးစာကြောင်းအရှိကြီးမပြောလို့လေနော်ကြိုက်ပြင်းတာရွှေပြင်းတက်တော့ပေါက်ရောက်လို့ရှိရေပေါ့နော်အဲ့မှာဆင်းပြီးတော့မှာကားကိုပြောင်းစီးပေါ့အဲ့နာမှာခိတခုရှိမှာပေါ့နော်ကြိုက်ပြင်းတာရွှေပြင်းတက်ကတော့မှာနောက်တစ်ခုအဲ့တော့ဟွန်ဂျီလူချောဟွန်ဟွန်ဆိုလဲမင်းဂျီဆိုဘလောက်လဲပေါ့နော်ဂျီလူချောဆိုတော့နံပါတ်ဘလောက်လဲနော်ကားနံပါတ်ဘလောက်ကိုပြောင်းရမှာလေတဲ့换几路车干的没不老够标西亚马勒换三十一路车干的没都在这个标亚马换啥标亚没三十一都在这路车咋搞我表达那然后换三十一路车干的没都在这个标西亚马吧然后谢谢这是怎么的不谢亚马勒好不呢然后这种那个标西亚里古米达皮巴的然后那里有拍几亚啊老价我买一间票老价我买一间票哪儿剩的哪儿剩的钱一件钱一件去哪儿去哪儿去外国语大学要换车吗去外国语大学要换车吗要换车要换车在哪换车在哪换车在北京大学在北京大学换几路车换几路车换三十一路车换三十一路车谢谢不谢来呢
လေးကိုလောင်ရှင်းဖတ်ပြမယ်လိုင်းနာထောင်းနော်老赵我买一间票哪上的前一件去哪儿去外国语大学要换车吗要换车在哪儿换车在北京大学换几路车换31路车谢谢不谢哎呢然后今天这的 conversation 里头下面的今天阿龙哥就是这么的那你等一下咱们就对吧下次看见加油